Happy birthday! ฉันก็เลยอยากรู้เลยว่าที่แม่โมยกูอ่ะประมาณตัวซาซาดอกสามเชิงสวยเชิงสวยตัวกะลีเดียวมีป่ะอยากจะส่งอ่ะส่งได้ใช่มั้ยตัวที่กะลีนี่ว่ามาอุบิดีว่าจะเอาแท็กซี่จะมาตัวอเมียนก็มองลาจูลาจะหลบเด้โหจูบ่อเมียนหลบไปเนี่ยตัวป่ะเนาะไอ้โหลမျိုးซอตัวกะลีอ่ะที่อุบิดีอยู่ยั้นฉิดเลยยั้นฉิดแล้วตัวก็เลยปิดิโหโมยกูอ่ะตัวลุกขึ้นน่ะดิแล้วตัวดูทะชิ้นไม่สู้จริงသူနိုင်ငံသားသွားမယ်သွားပြီးတော့သူအလုပ်လုပ်ချင်တယ်မှာဆိုအဲ့နဲ့ဥပ္ပဒီကိုလည်းတွေ့တော့သူစဉ်းစားမိမျိုးဥပ္ပဒီစီမှာကလေးကိုထားခဲ့ပြီးတော့ထွက်သွားတယ်မှာအမမဥပ္ပဒီကဒီကလေးလေးကြောင့်လည်းသူကြံခဲ့ပြီးသူဒီလေးလေးကိုပြုစုဆောက်ရှောက်အောင်နေမှာပေါ့နော်အဲ့ဒါနောက်ပိုင်းကျတော့မမွေးကပြန်ရောက်လာအဲပြန်လာပြီးတော့အဲ့လိုပါနောက်ပိုင်းတော့စကားထွန်းကြည့်ပါနော်ကျိုင်းဟိုကျိုင်းမဲ့ဇကားတွေတော့ရိုက်တယ်ပေါ့နော်ပွင့်ကျိုင်းပြိသက်ကျိုင်းတွေအဲ့လိုမျိုးတွေရိုက်နေအဲ့တော့ဟိုပွင့်ရောလဲပွင့်ကားလေးထွက်လာရင်လည်းအကုန်လုံးပေါ့နော်ဝေးပိုင်းမျိုးအားပေးကြပါလို့ဟမ်ဟောတော့မမေမေပါရနော်ကောရှင်ပြထားရေးဒီကဲရတော့ပူလေးရှင်ပြန်ထားမှာအဲဒီကားလေးနာမည်ကကျွန်တော်ရဲ့မိုးတိန်နဲ့ကားလေးနာမည်ကနော်ဟောကျွန်တော်နဲ့မိုးဟီကိုနဲ့ပေါ့ဒရိုက်တာကတော့ပွင့်သင်ကြီးစောပေါ့ပွင့်သင်ကြီးစောဆိုတော့ကျွန်တော်တို့အရင်ရောင်းရင်းကြီးပေါ့ကိုစောသမီးပေါ့ကိုစောအာယုံဦးရဲ့သမီးပေါ့နော်ဒါမှမဟုတ်တော့ကိုစောတော့တေးတယ်ပွင့်သင်ကြီးစောတော့ကြီးတယ်ကိုရမီသားစုလေးကတော့ပျော်ဖို့ကောင်းပါတယ်အဲကိုစောလည်းသမီးနဲ့စာနှစ်ပန်းလုံးအဲလိုပေါ့အခုဆိုသားကလည်းတဖြည်းဖြည်းနဲ့တိလာပြီအဲဆိုတော့ဒီကောင်ကြီးလာပြီဆိုလို့ရှိရင်လည်းအဲ့ဒါအဲသူကြီးလာပြီဆိုလည်းအဲထပ်ပြီးတော့ဟိုပြောဖို့ကောင်းပါပေါ့เนาะဟိုသွားဒီသားဆိုတာဆိုတော့ခေါ်သွားလို့လည်းရတယ်လေဆိုတော့အခုလိုမိသားစုလေးကတော့ဟိုပြောပြောရွှေရွှေနဲ့အဆင်ပြေပြေလေးရှိပါတယ်ဟာတော်ပြီတော်ပြီနောက်တစ်ယောက်ဆိုလို့ရှိရင်အခုလိုယူကုန်လေးပဲအေးလေးပြတ်ပြီးတော့မနေ့ကဆိုလို့ရှိရင်တော့အခု10နာရီလောက်မှပြီးတယ်လေရှူတင်ကအိမ်ပြောင်းတော့10နာရီခွဲအမနေ့ကညဘက်ပေါ့เนาะ9 nights ကမလာဘူးမလာတဲ့အခါကျတော့ဦးဝဲကလည်းတနေ့ကတအားပြန်မှန်းနေပြီလေအာတတမအေးသေးတဲ့အခါကျတော့ရှူတင်ကပြန်ရေးမြကမကန်းချူပြီးတတကိုအကူကချော့တိတ်ရတယ်အဲချော့တိတ်ပြီးတော့မှအိအိပြီးဆိုမှဂရင်ပေါ်ချအဲအဲ့လိုပြောပေါ့နော်အဲအဲ့ဆိုဒါတွေကဘယ်လိုပြောမလဲဒုက္ခတော့ဒုက္ခတွေပေါ့နော်ဒါပေမဲ့ချုံမင်းတော့ဒုက္ခတွေပါအကူဒီကားပြလို့ရှိရင်ဗီဒီယိုပဲဗီဒီယိုရိုက်အောင်မယ်ဗီဒီယိုရိုက်မယ်ပြလို့ရှိရင်ကားကြီးတကားလောက်ရှိကောင်းရှိနိုင်တယ်ပေါ့နော်ဒီနှစ်ထဲမှာပေါ့ကာရာဗီအာအမကျောင်းရရိုက်နေရယ်ကားကတော့အမတို့ထုတ်လို့ရေးရနေရိုက်နေတဲ့ကားလေးရှိရယ်အခုဒီကိုပြည်ကနေအခုမှဒီကားရိုက်နေရယ်ပေါ့နော်ဟုတ်အာဟိုစီးပွားရေးလို့ပြောရယ်နော်အရန်ကြီးကျယ်ဖြစ်သွားပါလိမ့်မယ်အမအပြင်လုံလေးလေးလုတ်တယ်တေးဆောင်လုံးလုတ်တယ်ပြီးတော့အမမိဘနှစ်ပါးကိုအမအချိန်ပေးတယ်အဲ့ဒီသုံးခုကို balance မြောင်အမပြိတ္တတ်တွေပေါ့ပေါ့နော်အမအချိန်ပေးပါတယ်လို့သုံးခုပေါ့သုံးခုမြောင်အချိန်ပေးနေပါတယ်နော်ဟုတ်อ๋ออเจ้าสาวอရင်เนี่ยวานาบาโลလုပ်တယ်အခုအလုံးနဲ့တစ်ဖက်ဆိုတော့အချိန်ပေးနိုင်တယ်ပြီးတော့ကိုလည်းဒီရိုက်ချင်းစိတ်အရန်ပြင်းထန်တယ်ဆိုလို့ရှင်အမညီနိုင်ပြီးတော့လုပ်လိုက်ပါတယ်ဟုတ်ဟုတ်မဟုတ်ချစ်တဲ့ပြိတ္တတွေရောမချစ်တဲ့ပြိတ္တတွေရောအားလုံးကျမ်းမာပျော်ရွှင်ပြီးတော့အလုတ်ကိုင်းနေအားလုံးစင်ပြေပါစေလို့ပြောချင်ပါတယ်